ဟေးယောအလုံးပဲမင်္ဂလာပါဩဂတ်စ်လ24ရက်နေ့ရက်ညနေပိုင်းအထူးသတင်းများကိုပထမဆုံးလို့ရင်းတူရှင်တင်ဆက်တော့မှာဖြစ်ပါတယ်ပြီးမှနောက်ဗီဒီယိုလေးတွေလည်းကြည့်ရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော် channel ကို like subscribe မြလို့တဲ့ရင်ကြည့်ပို့ပြီးတော့လုပ်ပေးကြပါလို့တောင်းဆိုချင်ပါတယ်မိသွားပါဆိုလို့ပါဒါဆိုရင်တော့စကြရအောင်ပကူတိုင်းကျူပင်ကုတ်မြုပ်နေတွင်စစ်တပ်အတွက်တတတိအတင်းအဓမ္မစုဆောင်ပေးနေတော့ငွေတူကြောရွာယာအိမ်မှုမင့်တင်ပိကက်ခံရပြီးတည်ဆုံးသည်ဟုသိရှိရပါသည်။ကောင်းလိုက်တဲ့တင်းတော့တင်းစစ်ကောင်စီနဲ့အာစာတို့ပူပေါင်းရွက်အေအေကိုတိုက်ခိုက်ခဲ့ပြီးဘူတီတောင်တွေအရက်သားများကိုစစ်တပ်ကတပ်ဖြတ်ခဲ့ဟုဖန်စီခံစစ်တုံးပံဘူမှုလှိုင်းဝင်ထွန်းကဝန်ခံပြောဆိုထားပါသည်။အဲလိုမျိုးအမှန်တွေကိုဝန်ခံကြပါနော်။နောက်တင်းရန်ကုန်တိုင်းအင်းရှင်မြို့နယ်စောပွားကြီးကုန်းမီးပွဲအနီးတွင်ကိချောင်းဝေတောင်းနေသောယင်ထင်းခွေရည်များကို Gotthard Fort အဖွဲ့ကပုတ်ခွေတိုက်ခိုက်ကခွေရည်လေးကောင်အပြင်အထံဒဏ်ရာရရှိသည်ဟုသိရှိရပါသည်။ကောင်းလိုက်တဲ့တည်င်းနော်တည်င်းရှမ်းပြည်နယ်တောင်ပိုင်းရှိဆိုင်မြို့တိုက်ပွဲများတွင်စစ်ခွေဖက်မှ48ကောင်တေဆုံးပြီးအလောင်း32လောင်းတွေ့ရှိရအမြုံနဲ့လက်နက်15လက် Drone နဲ့စီးနဲ့ KR များတင်းစီရရှိတယ်လို့သိရှိရပါသည်။ကောင်းလိုက်တဲ့တည်င်းနော်တည်င်းပကူတိုင်းပြုံနဲ့ဆွေဘူးမြုပ်နေတုတ်တွေစစ်ကောင်စီစစ်ခွေးမြောက်ကိုတိုက်ခိုက်ကစစ်ခွေးတကောင်တည်ဆုံးပြီးကူးကောင်အပြင်အထံဒဏ်ရာရရှိသည်ဟုသိရှိရပါသည်။ကောင်းလိုက်တဲ့တည်နောက်တည်ပကူတိုင်း30မြောက်အနောက်တပီကုန်းရက်ွက်တွင်ပီတုလုံချုံရဲ့ကြီးကျယ်ရဲ့အဖွဲဖွဲ့စည်းရန်အသက်35နှစ်မှအသက်65နှစ်အတွင်းတက်ကြီးပိုင်းအမျိုးသားစေဦးရွေးချယ်လိုက်ပြီးတာယာဝတီခလာရ35တွင်စစ်တင်တန်တလတရမီဖြစ်ချောင်းတက်ကြီးပိုင်းအမျိုးသားများစစ်တင်တန်တက်နေစဉ်လာစာတတင်းရရှိမီဖြစ်ပြီးတင်တန်ရှင်လင်တရက်လင်နေအတွက်6400ကျပ်ပေးမည်ဟုပြောဆိုထားကြောင်းသိရှိရပါတယ်မဖြစ်နိုင်တဲ့အရာတွေကခင်ဗျားတို့ပါလေတနာကျပါဦးအသက်50ကျော်တဲ့ဦးလေးတွေကိုတနာကျပါဦးခင်ဗျားတို့ဒီလောက်တောင်စစ်ခွေးတွေမရှိတော့ဘူးလားအိမ်မှာရှိတဲ့ခွေးတွေကျက်တွေဝက်တွေဖမ်းပြီးမှပြီးသူစစ်လောက်ခန့်ကျပါလားနော်စိတ်မကောင်းဘူး။နောက်တည်းမြန်မာနိုင်ငံတဝန်အသက်35နှစ်မှအသက်65နှစ်အထိတကြီးပိုင်းအမျိုးသားတိုင်းရက်ကျေးပီတုလုံချုံရဲ့ကြီးကျယ်ရဲ့အဖွဲ့များတွင်ပါဝင်ရမည်ဟုစစ်ကောင်စီကညွှန်ကြားချက်ထုတ်ပြန်ထားပါတယ်။စိတ်မကောင်းဘူးစိတ်မကောင်းဘူး။တကယ်ပဲသူတို့တွေစစ်ခွေးတွေမရှိတော့ဘူး။အဲ့ဒါကြောင့်ပြောတာပုံကြပါတုံချင်းတော့နော်ပြီးကြပါမဟုတ်ရင်ဒီကောင်တွေကရောက်မှနေပြီတကယ်ပဲစစ်ခွေးတွေတိန်နေကြပြီလေအဲ့ဒါကြောင့်သူတို့မှလူငါမရှိတော့ဘူးအဲ့ဒါကြောင့်ကျွန်တော်တို့ကနိုင်နေတာဖြစ်ပါတယ်နောက်တည်းအင်းတို့မြို့တင်းတိတ်ပွဲအတွင်းစီရဲအရာအချက်အချာကြတော့နဘာလန်းဆောင်ကို KIA နဲ့ PDF ပူပေါင်းတက်မြက်ကတင်းပိတ်ထားပြီးအင်းတို့မြို့နဲ့တိတ်ပွဲပြင်းထန်နေကြောင်းတည်ရရှိထားပါတယ်ကောင်းလိုက်တဲ့တည်အင်းတို့မြို့လည်းမကြချင်းတင်းပိတ်ရတော့မှဖြစ်ပါတယ်နောက်တည်းမလေးတိုင်းမင်းချန်ကရမင်းချန်တောင်တာလမ်းပေါ်မှာစစ်စေးရဲ့လောက်နေတဲ့တိုးလှန်ရဲ့တက်တွေကိုအလိအငိတ်ချောင်းပြီးလာရောက်တိုက်ခိုက်တဲ့စစ်အုပ်စုနဲ့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်အုပ်စုအထိနာကခွေလူဝက်လူပြန်ဆုတ်ပြီးတယ်လို့မင်းချန် Black Tiger အဖွဲ့ခေါင်းဆောင်ပူမိတ်ခေကကျွန်တော်ကိုပြောထားတာဖြစ်ပါတယ်သူတို့တွေကဘသူတွေလဲဆိုတာသိချင်လားမျိုးစိုးတီခေါင်းဆောင်ဒီတာယူမွန်တို့အဖွဲ့ဖြစ်ပါတယ်မျိုးစိုးတီခေါင်းဆောင်ဒီတာယူမွန်အဖွဲ့ကတော့ခွေလူဝက်လူထပ်ပြီးကြတာပေါ့ကွာကောင်းလိုက်တဲ့တင်းတော့တင်းရခိုင်ပြည်နယ်မှာတယောက်ယင်းနှီးမြုံနှမ်းမှုစီမံကိန်းစတခုစီတဲ့အနက်စီမံကိန်းကုခုကိုအရခန်တက်တော်အေအေကတစိုက်တပိုင်ထင်းချုပ်ထားပြီးဖြစ်တယ်လို့မြန်မာမဟာမြို့ဟာနဲ့မူဝဒလေးလာရဲ့ Institute ISP မြန်မာရဲ့အစီရင်ခံစာမှာဖော်ပြလာကြောင်းသိရှိရပါတယ်ကောင်းလိုက်တဲ့တင်းအေအေဒါလေးစားပါတယ်နောက်တင်းတောင်ပိုင်းတိုင်းစစ်ဌာန6နေမီထဲနေမီတင်းငင်ဖူးနဲ့လုံချုံရဲကိုစီစဉ်ဆောင်ရွက်ဖို့အကြံဖက်စစ်ခေါဆောင်ငဒူးလိုင်ကတောင်ငူမြို့စီစစ်ဌာနချုပ်ကိုရောက်ရှိချင်းအမိန့်ပေးခဲ့တယ်လို့တရင်ထုတ်ပြန်ထားချက်အရသိရှိရပါတယ်။မနေ့ကငဒူးလိုင်ကတောင်ငူမှာတောက်ခဲ့တာပေါ့နော်။အဲ့ဒီချိန်မှာသူကပြောသွားတာဖြစ်ပါတယ်။ကျူးစားပါကျူးစားပါဆူတောင်းဆူတောင်းဟုတ်ပြီလားငဒူးလိုင်။ဘာဖြစ်လို့ခင်ဗျားတို့ထင်ချုံနိုင်ပါလဲကွာ။ခွေးသားရဲ့မီလိုဂျပူလိုင်းဩဂတ်စ်လ24ရက်နေ့ညနေပိုင်းအထူးသတင်းကတော့ဒီလိုပါပဲကေဒါဆွန်တို့ကျွန်တော်တို့ပထမဆုံးကြည့်မိဗီဒီယိုကတော့ငပုတ်ကလွတ်လိုက်တဲ့စစ်ကြောင်းကို PDF တွေကခွေးလူဝက်လူမောင်းထောက်တာပေါ့နော်ငပုတ်လွတ်လိုက်တဲ့ P2C လက်နက်တွေကိုလည်းတင်းစီရရှိထားတာပေါ့အဲ့ဒီကိစ္စနဲ့ပတ်သက်ပြီး PDF ရေးဖို့ကဘယ်လိုစီခေါ်လိုက်တာလဲတစ်ချက်လုံးနားဆင်ကြည့်ရအောင်
ဟုတ်တယ်ဟုတ်တယ်နိုင်ငံလုံးကမုန်းတဲ့ဗလူရီယာမုန်းတာလေဗျာအမှန်တရားချင်းမဲ့နယ်ဗျာဟုတ်လားဒီမှာနဲ့ပြည်သားမလားမနဲ့ပြည်သားမလားဒေါ်နဲ့ပြည်သားမလားဟုတ်လို့ဘုန်းကြီးတင်ငန်းမလာဘူးလူလို့ပြောနေတာအဲ့ဒါဆင်းမောတော့ခွေးမကြောက်ဘူးနော်ခင်ဗျားလည်းဟုတ်လားဒီငန်းတင်ငန်းချုံလာရေလို့ဟောင်းလုံးနဲ့ခွေးလူမလေးတယ်မသားဟောင်းမနေနဲ့ကြားလားဟောင်းပုံကြီးကွာလုံးဝမင်းတို့တွေ
ဒေါ်လာကြီးကိုတော်ရင်းနဲ့ပဲထိုက်တယ်နော်ငယ်ငယ်ရောအဲ့ရောအမျိုးပါရစမှုစားကောင်းလေးရောဒီပဲရောတရားလူထွက်ခိုင်းပြီးမှမင်းမင်းနမနဲ့ပေးစားခြင်းနော်ဟုတ်လားမြည်ခြင်းမှုကမင်းနမမှာဝဲနေတယ်ဖုန်းကြီးရောစောက်တန်ထွက်တဲ့ပုံစံကလီးတယ်ဟောပိတ်လိုက်ပြီပိတ်လိုက်ပြီဟိုးဖုန်းကြီးပြပြမနော်ရားနေတာရားနေတာနော်ဟာမရှက်ဘူးလားကတုံးရဲ့ပါရိုက်လိုက်မယ်ကွာတင်ကန်ချွတ်လိုက်လေအဲ့လိုရားလို့ဆိုရင်နော်ကျမခွေးတွေဝက်တွေကျွေးတွေရှိလားတွားချလိုက်ဟုတ်ပြီလားအဲ့လောက်ရလို့ဆိုရင်မောင်ကြက်တွေတွားချလိုက်ကွာကတုံးရဲ့ဟာရှက်မရှိလိုက်တာကွာကျွန်တော်မှဘာတွေရှိလဲဆိုတော့ငှက်ကလေးရှိတယ်ငှက်ကလေးချလိုက်မလားပေးလိုက်မလဲအဲ့လောက်ချချင်ကွာရှက်မရှိလိုက်တာကွာမိတ်တွေကွာငကင်းစီချောင်းတွေတားလေးစားတယ်ကဲဒါဆိုရင်တော့ note video ငါပေါ့ဝင်းခန်ချက်တစ်ချက်လို့နားစင်ကြည့်အောင်ဒီနေ့တော့ငါပေါ့ကြောင်းလေးများလေးကွာစေးအရာရောပါရောဖိုးကြီးနဲ့စေးရနဲ့ဘာဆိုင်လို့လဲလို့မေးခွန်းထုတ်ကြတယ်ကုနာဗီဒီယိုကုနာဗီဒီယိုဟုတ်ပါတယ်ဗျာမဆိုင်ပါဘူးဗျမနေနိုင်လို့ကိုမနေခိုင်မတက်လို့ကိုဒါအတိုင်းပြေတော့ကိုပြောရတယ်လို့ပေါ့ကတော့ဒီစေးရတွေပြောလို့ရှင်တယ်ပြီးဖြစ်တယ်ဆိုတော့ပေါ့ကတော့ဝန်ခံပါလို့ဗျာဒီနေ့တော့ဒါနိုင်ပါဆိုလို့ရှင်ဒါအကုန်လုံးကြားပါပါဗျာရောင်းတယ်ဆိုရင်ပြတော့နိုင်ဆိုလို့ရှင်ကုနာမြန်ကိစ္စကPDF ကလေးတွေကပြထားတဲ့ဗီဒီယိုအကြောင်းကိုသူကပြောပြတာဖြစ်တယ်မဲ့နဲ့ဖြစ်သွားတယ်မဆုံးရှုံးတယ်မဲ့နဲ့ဆုံးရှုံးပါတယ်ဂိမ်းမှာကြာနေတဲ့ဒီစစ်ကြောင်းမှုတွေတော်တော်များများပုံမှုတွေကဒီတက်မောက်တရင်ပို့တယ်တက်မောက်တိုင်းဝင်လဲတိုင်းဝင်လဲတရင်ပို့ကြတယ်ပို့တဲ့အခါမှာဒီတက်မောက်ကနေအခုဘက်ကဝိုင်းထားတာပါဘာမှမဖြစ်ပါဘူးကိုယ့်ဘက်ကဝိုင်းထားဘာမှဖြစ်ပါဘူးလေအခုလည်းဆိုတော့ဒါကခင်ဗျစဉ်းစားကြည့်လေဦးစင်းတို့ပေါက်မှဖြစ်တယ်ပေါက်မှဖြစ်တယ်ဦးစင်းတို့လေရင်ဆက်တွေ့တယ်ဘယ်တော့မှမကြောက်ချက်ချင်းလည်းငြောက်လာတယ်အဲ့တော့အောက်ကတိုင်းကူမှန်တကယ်လိန်နာတိမ့်တည်နေတယ်။အင်း။အဲ့တော့ဘဒူးမှာအသက်ရှင်လေထိရောက်စွာရေးချီဖို့လိုအပ်တယ်ဗျ။နော်။အဲဒါအများကြီးပြစ်ဆက်သွားတာလေအများကြီးဗျ။ဒီနော်မြန်ရင်ဦးစင်းတို့ကိုင်းတော့မှာပါ။ကိုင်းတော့မှာပါဆိုလို့ပြန်။ဒီဦးစင်းတို့တကယ်တာဝန်ရှိတဲ့သူတွေကိုပြောနေတာ။ယူဝမှုတွေတတ်မှာမှုတွေပြောနေတာ။သူကပြောမှာပဲဗျ။နော်ပြောမှာ။ပြောပြော။အဲ့တော့ဦးစင်းပြောချင်တာကဒီလူတွေလိန်လို့တာခုလိုဖြစ်သွားတာ။ဒီလူတွေကအမှန်တရားတင်ပြမယ်အစိုးရရောက်လာမယ်ဆိုဒါလို့ဖြစ်เสียအကြောင်းမရှိဘူး။အဲ့ဒီကနေဆက်လိမ့်နေအောင်မဆိုရင်မကြက်မြိုင်ဝင်လဲလာပြီးမှထိလိုက်ခုတ်ကူလဲလာပြီးမှချက်သွားလိုက်မဟုတ်စဉ်းစားကြည့်ပခုတ်ကူနဲ့ပခုတ်ကူပတ်ပတ်လဲနီးတော့ပဲရွာတွေမှာဆိုအကုန်လုံးဗရက်တီဗရက်ကိတ်တီကိုအများကြီးအဲ့ဗရက်ကိတ်တီကိုဖြတ်တန်းနေရတယ်ဥစဉ်စီမှာဒါတွေကဥစဉ်ကဒါအမှန်တရားတိုင်းချပြလာပြောရရင်ခက်တော့မြေပြင်မှာဆင့်ကြည့်ပါမြေပြင်မှာဆင့်ကြည့်လို့ရအောင်နော်လက်ရှိဥစဉ်မန္တလေးတိုင်းနဲ့မြင်းကြောင်ပြောမယ်မြင်းကြောင်အနီးတော့ပဲပတ်ပတ်လဲမှာဆိုလို့ရှိရင်လဲ PD ရဲ့အားတွေရန်ကောင်းတယ်ပြောရင်ညင်းကြံပါတာစမယူမွန်းတို့မေ့ကြည့်ပါတို့အခုနပြီးပြီလေတို့ပြီးပြီအဲ့ဒီအကြောင်းကိုကျွန်တော်တင်ပြထားပြီနော်အဲ့ဒီပြီးတဲ့ခွေးမှပြီးတဲ့အကြောင်းကိုသူပြောပြတာဒါဒါအမှန်တိုင်းပြောပါလိုက်မယ်နော်တကယ်တို့တွေတအဲ့တော့ဘာလိုအပ်တယ်လဲညင်းကြံညင်းကြံရဲ့ပါတာစရဲ့ပြောကိုဘာလို့တောက်ပံ့မလဲညင်းကြံပါဝင်ခြင်းကိုဘယ်လိုရှင်းလင်းရမလဲဆိုတော့ဒါလုံးကြိုးပြီးလှုပ်ထားမှာဘလို့ဖဲနဲ့ဒီတိုင်းနာလိုအပ်တာတွေကိုဟာပုတ်ပွဲနဲ့ချပေးမယ်အတက်စပြီမှာပါဇက်ကလာချပြင်းနေဗါတို့ခုမှချပြင်းချပြင်းခုမြင်းကြံနေတော့မှာခင်ဗျားတို့ကောင်းကြကြလာရှင်းရှင်းမရှင်းရင်မြင်းကြံလဲလာမှာပဲမြင်းကြံလဲနှစ်ထိုးကြီးလိုဝင်တိုက်ခံမှာဝင်ချခံမှာပဲနော်ဘလောက်ပဲခင်ဗျားဒီမန်ယူမွန်တို့ပတ်တာစားတွေအားကောင်းပါတယ်ပြောပြောနော်အားကောင်းပါတယ်ပဲပြောပြောဒါဦးစင်းကအမှန်တရားကိုချပြခြင်းဖြစ်တယ်ဖန်ဦးစင်းတို့ကဒီလိုအမှန်တရားပြောလို့ခင်ဗျားတို့ဖမ်းကြည့်ရင်လည်းမကြိုက်ရင်လာဖမ်းလဲလို့ခဏခဏပြောတယ်ဟဲ့လေဦးစင်းတို့ကလိုက်သွားမှာပဲဒီကျောင်းကိုဘယ်နေရာတွေလိုအပ်တယ်လိုအပ်တယ်လိုအပ်တယ်လို့ဦးစင်းတို့ကပြောရမှာဆက်ပြရမှာပါအဲ့တော့မြင်းကြံနီးတော့ဝိုက်ပါနီးတော့ဝိုက်ပတ်ဝန်းကျင်တွေမှာ PDF ကအားတွေမကောင်းဘူးလားကောင်းတယ်လား PDF တွေဂျိုးမကျော်ဘူးလားကျော်တယ်လားသိကျင်တယ်ဆိုလို့ရှိရင်မြင်းကြံပါတာစားမယူမွန်းတို့ရဲ့တကယ်မြေမြမှာအလုံးလုံးနေတဲ့သူတွေကိုပြောပြပါเนาะအလုံးလုံးတဲ့သူတွေကအကုန်လုံးသိပါလိုက်မယ်အဲ့တော့နောက်ဆုံးပြောချင်တာကဒီရှင်းန်းစစ်မြေမြမှာပေးတဲ့ဒသိန်းတွေကိုလက်ရှိတမမှုတွေပေါ့ဗျာအကုန်လုံးပေါ့ခင်ဗျားတို့အထက်ကိုတိတိကျကျတင်ပါအဆက်ခံရတာကိုခင်ဗျားတို့အဆက်ခံမှာငေါက်ခံမှာအတော့မကြောက်လို့ပြောမဲ့အရာတွေကိုခင်ဗျားတို့ထဲ့မတွက်ပါနဲ့တော့ထဲ့မတွက်ပါနဲ့အတော့မကြောက်ဘူးပဲပြောပြောညံ့တယ်လို့ပဲပြောပြောခင်ဗျားအမှန်တရားကိုတော့တင်ပြပါအမှန်တရားတွေမတင်ပြလို့ခင်ဗျားတို့ဒါမြန်ရကိုင်းတော့မှဖြစ်သွားတာလေအများကြီးပဲတော့ကိုင်းတော့မှဖြစ်အပေါ့ကူတော်တို့ကိုင်းသောမမှာဖြစ်သောကလည်းနှစ်ရက်လောက်ကကြိုပြီးမှခင်ဗျားတို့တင်ပြတယ်နှစ်ရက်လောက်ကနေခင်ဗျားတို့ဒီကြိုကစားပို့တယ်ဘိုင်ပါပို့တယ်ဘိုင်ပါပါကြောင့်ပို့ရလေအခုလို့မပြောချင်လို့ခင်ဗျားတို့ပို့တာပေါ့အခုလို့ပြောရင်ရန်သူဘက်ကခင်ဗျားတင်ပေါ့မယ်ရန်သူဘက်ကတင်ပေါ့ကြမှာလို့ဟုတ်လားဒါတွေဦးစင်းတို့တင်ပို့တာတွေအများကြီးပဲနော်ဝက်ဖို့ရွာခင်ဗျားတို့တော်လို့မဟုတ်ဦးစင်းတို့ဆက်တယ်ဝက်ဖို့ရွာသူ့အနေနဲ့သူရောကပြီးမှပူပေါင်းလိုက်ရတာဒါဘူးလို့ခင်ဗျားတို့လို့ဆိုရင်ဝက်ဖို့ရွာလုံးသိအောင်ပါစစ်သူသွားတာ၃ရက်ကြာတယ်ဝက်ဖို့ရွာနဲ့နော်ဒီတော့
ဘလောက်အနီးလေးဝေးပါအနီးလေးပါရတာနော်ပောက်ခွေမြက်မြက်ပောက်ခွေကဒုံဟုတ်ပြီလားခင်ဗျားတင်ကန်းကိုချွတ်လိုက်တော့ခင်ဗျားလည်းတုံတက်တာပဲနော်မရှက်ဘူးလားခင်ဗျားဟမ်ပတိစိတ်ပြီးတင်ကန်းဝတ်ပြီးတုံတက်တာပေါ့ဟုတ်လားခင်ဗျားအိမ်ထဲမှာရှိတဲ့ခွေးကလေးရှိတယ်မဟုတ်လားသွားချလိုက်မဟုတ်ရင်မေးပြမတည်တဲ့စစ်ခွေးမိမတွေကိုသွားချလိုက်ဟုတ်ပြီလားအဲ့လောက်တောင်ရောက်มาတဲ့ကဒုံအဲ့လိုတော့ပြောရမှာပေါ့ကွာကျွန်တော်ရိုင်းသွားလို့ဆိုခွင့်ပေးကြပါရိုင်းတစ်တဲ့နေရာမှာတော့ကျွန်တော်ရိုင်းပါပဲအားလုံးသူချင်းတွေကိုခွင့်ပေးပါလို့တောင်းဆိုချင်ပါတယ်ဒီငတ်တင်ဆက်မှုကတော့ဒီလောက်ပါပဲကျေးဇူးများကြီးတင်ပါတယ်ကျမယူခစိတ်ကြပါ I love you God bless you အခုချိန်ထိကျွန်တော် channel ကိုအားပေးနေတဲ့သူချင်းတွေကျေးဇူးများကြီးတင်ပါတယ် God bless you all